တ်ပါတယ်ဘလောက်တောင်ခတ်လဲဆိုလို့ရှိရင်မြန်မာနိုင်ငံကအဆင့်မြင့်စစ်တူရင်ကစားသမားတွေမဆိုတာနဲ့ကမ္ဘာအမျိုးသမီးစစ်တူရင်ချန်ပီယံကြီးကိုယ်တိုင်တောင်မှမြင်းဘေးရှော့နဲ့မဖမ်းတတ်လို့အနိုင်ပွဲကနေတရေပေးလိုက်ရတဲ့တာတကားတွေရှိပါတယ်။ rating 2900လောက်ရှိတဲ့ Grand Master ကြီးတယောက်ဆိုလို့ရှိရင်လည်းပြိုင်ပွဲတစ်ခုမှာမြင်းဘေးရှော့နဲ့ဖမ်းရတဲ့အနေအထားရောက်သွားလို့တော်တော်လေးကိုခဲရခဲစစ်ကစားလိုက်ရတာတွေရှိပါတယ်။မြင်းနဲ့ဘေးရှော့ဖမ်းလို့ခက်ရတဲ့အကြောင်းရင်းကလည်းရှိပါတယ်။မြင်းဘေးရှော့နဲ့ဖမ်းရတဲ့ပုံစံကစစ်တူရင်ပွဲပေါင်း1000လောက်ကစားလို့မှတပွဲလောက်ကြုံကျင်မှကြုံရတာပါ။ဒါကြောင့်မလိုပါဘူးဆိုပြီးလေ့ကျင့်မထားတော့မဖမ်းတတ်ပါဘူး။ဖမ်းတတ်ပေမဲ့လည်းရှင်းရှင်းလင်းလင်းနားလည်မထားတော့တကယ်ဖမ်းရမယ့်အချိန်ကျတော့ဖမ်းနီးမေ့ပြီးတော့အိုးနှင်းခွနှင်းနေဖြစ်ကုန်ပါရောရှင်။ခတ်တာတွေပဲရွေးပြောနေလို့ကြောက်မသွားပါနဲ့နော်။ရှေ့ဗီဒီယိုမှာလို့ပြောခဲ့တဲ့ပုံစံအတိုင်းလွယ်ကူကူအယိုးရှင်းဆုံးပုံသင်နည်းလေးတွေနဲ့ဒီဗီဒီယိုထဲမှာလည်းရှင်းပြပေးထားပါတယ်။မင်္ဂလာပါရှင်စစ်တူရင်သင်ခန်းစာ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီ channel လေးကနေစစ်တူရင်နဲ့ပတ်သက်တဲ့ဗဟုသုတပေါင်းများစွာကိုတုတရတပါမကြံအောင်လက်လန်းမိသမျှရှာဖွေတင်ဆက်ပေးနေတာဖြစ်လို့ကျမတို့ရဲ့စစ်တူရင်သင်ခန်းစာ channel လေးကို subscribe လေးလုပ်ထားပေးဖို့ဖိတ်ခေါ်ပါတယ်ရှင်ပြိုင်မဲ့ဘရင်ကြီးတစ်ကောင်နဲ့ကြံတဲ့အချိန်မှာရွှေလှဲ့90အတွင်းအမိမဖမ်းနိုင်ဘူးဆိုလို့ရှိရင်တရေလို့သတ်မှတ်ပါတယ်တရေပွဲဘယ်လိုဖြစ်လဲဆိုတာနဲ့ပတ်သက်ပြီးတော့တရေပွဲအကြောင်းတွေရဲ့အသေးစိတ်ကိုတော့နောက်ထပ်ဗီဒီယိုတွေမှာမျှဝေပေးသွားပါမယ်ရှင်အခြေခံဖမ်းနည်းလေးနည်းတဲ့ဟာနောက်ဆုံးနည်းဖြစ်တဲ့မြင်းဘေးရှော့နဲ့ဘရင်ပေါင်းဖမ်းနည်းလေးကိုစလိုက်ရအောင်မြင်းဘေးရှော့နဲ့ဖမ်းတဲ့အခါရွေရချက်ကတော့ရှေ့ဗီဒီယိုမှာပြောခဲ့သလိုပဲပြိုင်မဲ့ဘရင်ကြီးကိုကစားကုန်ပေါင်းကတ်အောင်လုပ်မယ်ပြီးရင်ဒေါင်းကတ်အောင်ထပ်လုပ်ပြီးတော့အမိဖမ်းပါမယ်မြင်းဘေးရှော့နဲ့ဖမ်းနည်းမှာတော့ပြိုင်မဲ့ဘရင်ကိုဒေါင်းကတ်အောင်လုပ်ပြီးတော့ဖမ်းတဲ့အခါကိုဘေးရှော့ရဲ့အယောင်ကိုအရင်ဆုံးကြည့်ရပါမယ်ဆိုလိုတာကတော့အဖြူရောင်ကွက်မှာရှိတဲ့ဘေးရှော့ဆိုလို့ရှိရင်ပြိုင်မဲ့ဘရင်ကြီးကိုအဖြူရောင်လိုင်းရှိတဲ့ဒီဒေါင်းဖြစ်စေဒီဒေါင်းဖြစ်စေရအောင်လုပ်ပြီးတော့မှအမိဖမ်းလို့ရပါတယ်အမဲဒေါင်းနေမှာဆိုလို့ရှိရင်မမိပါဘူးတကယ်လို့အမဲရောင်ကွက်မှာရှိတဲ့ဘေးရှော့နဲ့ဖမ်းမယ်ဆိုလို့ရှိရင်ဒီအမဲဒေါင်းတွေရအောင်လုပ်ပြီးတော့မှအမိဖမ်းရမှာပါအဖြူရောင်ဒေါင်းတွေမှာအမိဖမ်းလို့မရပါဘူးအလွယ်ဆုံးနမူနာလေးနဲ့ကြည့်ရအောင်ပါဒီပုံမှာဆိုရင်ပြိုင်မဲ့ဘရင်ကြီးကအဖြူရောင်ထောင်းကိုကတ်နေပါပြီကို့မှာလည်းအဖြူရောင်အကွက်မှာရှိတဲ့ဘေးရှော့ရှိတယ်မြင်းကလည်းအမဲဘရင်ကြီးသွားလို့မရအောင်ဒီအမဲရောင်ကွက်ကိုထိန်းထားပါတယ်ကို့ဘရင်ကြီးကလည်းဒီနေရာတွေကိုထိန်းချုပ်ထားပါတယ်ဒီလိုချက်လိုက်ရင်မိပါပြီဒီမှာလည်းဒီတိုင်းမှာပဲနော်မြင်းကဒီအဖြူကွက်ကိုထိန်းချုပ်ထားတယ်အမဲရောင်မှာရှိတဲ့ကိုယ့်ရဲ့ဘေးရှော့ကအမဲရောင်အကွက်တွေကိုရောင်နေတဲ့ပြိုင်မဲ့ဘရင်ကြီးကိုဒီလိုချက်လိုက်တယ်ဆိုရင်မိသွားပါပြီဒီနေထားမှာဆိုရင်ရောဒီထောင်းမှာမိနိုင်လားမမိနိုင်ပါဘူးနော်ကို့မှာရှိတဲ့ဘေးရှော့ကအဖြူရောင်အကွက်မှာရှိတာအခုပြိုင်မဲ့ဘရင်ကြီးကအမဲရောင်ထောင်းဖြတ်လိုင်းကြီးပေါ်ကိုရောက်နေတာဆိုတော့ဘေးရှော့နဲ့ချက်ပြီးအမိဖန်လို့မှမရပဲအမိဖမ်းကျင်တယ်ဆိုလို့ရှိရင်အမဲဘရင်ကြီးကိုဒီအဖြူရောင်ထောင်းကိုဆွဲခေါ်ပြီးမှအမိဖမ်းရမှာပါဒီနေထားမှာဆိုရင်ကို့ဘရင်ကြီးကဒီသုံးခွက်ကိုထိန်းချုပ်ထားပါတယ်ဘေးရှော့ကလည်းအမဲဘရင်ကြီးဒီထောင်းကနေထွက်ပြေးလာလို့မရအောင် C8 အကွက်ကိုတားထားပါတယ်အမဲဘရင်ကြီးမှာသွားစရာဒီနှစ်ကွက်ပဲရှိပါတယ်အဲ့ဒီနှစ်ကွက်ကိုခုနပုံစံတိုင်းတိုက်လိုက်ရင်မိပြီပေါ့နော်အဖြူကွက်ကိုဘေးရှော့ကတာဝန်ယူအမဲကွက်ကိုမြင်းကတာဝန်ယူဒီအမဲကွက်ကိုတာဝန်ယူဖို့လောလောဆယ်မြင်းကဒီနေရာနှစ်ခုမှာရှိနေရင်ရပါတယ်ဒီအမဲကွက်ကိုတာဝန်ယူလိုက်ရင်နောက်တက်လဲဘေးရှော့နဲ့အမိဖန်တဲ့အခါလမ်းပေါက်ပိတ်နေပါလိမ့်မယ်ဒါဆိုရင်မြင်း A6 အကွက်ကနေဒီအမဲကွက်ကိုတာဝန်ယူမယ် A6 အကွက်ကိုလာဖို့ဆိုရင် C5 အကွက်ကနေလာမှရမယ်Knight A6 check King A8 Bishop C6 checkmate ဒီနေထားမှာလည်းဒီတိုင်းမှာပဲ Knight F4 King G1 Knight H3 check King H1
Bishop F3 Checkmate ခုနအနေထားမှာအမဲကအရင်စားရွှေ့ရတယ်ဆိုပါစို့အရင်တိုင်းမှာပဲတခုသတိထားရမှာက Knight A6 သွားရွှေ့လိုက်ရင် stalemate ဖြစ်သွားပါမယ်ဒါကြောင့် Bishop က C8 အကွက်ကိုလည်းတားရမယ် waiting move လည်းလုပ်မယ် Knight A6 check King A8 Bishop D5 checkmate အခုအဖြူရဲ့ရွယ်ချက်ကိုရှင်းရှင်းလင်းလင်းသိရင်ပြေးရတဲ့အမဲပြေညီးဘက်ကနေစဉ်းစားကြည့်အောင်ဘယ်ကိုပြေးမလဲနေရာကျဲတဲ့ဗဟိုကိုပဲပြေးမှာပေါ့ဗဟိုကနေမောင်းထုတ်ခံရရင်လိုက်ဖမ်းတဲ့ Bishop နဲ့အယောင်မတူတဲ့ထောင်တွေကိုပြေးရမှာပေါ့အကွက်90ထိတောင်းခံနိုင်ရင်တရေရပြီပေါ့ဒီနေသားကိုစက်ကြည့်ရအောင်အမဲပြေကသူ့ကိုဖမ်းလို့မရတဲ့တောင်းဘက်ကိုပြေးပြီးကတ်နေတယ်ဒါဆိုရင်ကိုယ့်ရဲ့ရွယ်ချက်ကအဖြူအကွက်ထောင်းကိုမောင်းရမှာပေါ့နော်ဒီအမဲအကွက်ကနေမောင်းမှာဖြစ်တဲ့အတွက်မြင်းရဲ့တောင်းဝင်မှာမြင်းကဒီနှစ်ကွက်ကနေမောင်းလို့ရတယ် G6 အကွက်ကနေမောင်းရင်အမဲပြေကြီး H1 ထောင်းရောက်မယ် F7 အကွက်ကနေမောင်းရင် A8 ထောင်းရောက်မယ် F7 အကွက်ကနေမောင်းကြည့်မယ်သူ့ဖယ်ပေးရပြီသွားစရာကလည်းဒီတစ်ကွက်ပဲရှိတယ်ဒီအဖြူကွက်မှာလည်းနေလို့မရအောင်လုပ်မယ်အခုနေ Bishop H7 check ဆိုရင်ကောက်စားသွားမှာနော်ခဏဆောင်မယ် Bishop H7 ဒီအကွက်ကိုလာလို့မရတော့ဘူးဒီလိုတရမ်းတဲ့အနေထားပုံစံလေးကိုမှတ်ထားပါနော် King E8 မြင်းနဲ့ Bishop ဖမ်းတဲ့အခါမြင်းကင်မုံမကျွမ်းကျင်ရင်တောင်ခုံမြောက်ခုံနဲ့ဘယ်သွားကျင်လို့ဘယ်လာကျင်မှန်းမသိပဲရွာလဲပြီးတော့ဆွေမျိုးတွေနဲ့တွေ့နေလေးရှိပါတယ်ဒါကြောင့်မြင်းကိုပုံသင်နည်းလေးတွေနဲ့မှတ်ပါမယ်အခုဒီအကွက်တွေကိုမြင်း Bishop နဲ့ထိန်းရင်ဒီအဖြူတောင်းကိုအမဲပြင်ကြီးကိုမောင်းသွားမှာပါမြင်းကိုဒီလိုပုံစံမျိုး W ပုံစံနဲ့ကင်ပြီးမောင်းပါမယ် W ပုံစံဖြစ်အောင်စားရွှေ့ပါပြီအမဲပြင်ကြီးရွေးချယ်စရာနှစ်ခုရှိတယ်ဒီတက်ပြေးလို့မရတော့ဘူးမြင်းထောက်ထားတယ်ဒီဘက်ကိုပြေးတယ်ဆိုပါစို့မြင်းကို W ပုံစံတိုင်းဆက်ရွှေ့ပြီးတော့မောင်းမယ်ဒါပဲရွှေ့စရာရှိတယ်မြင်းအစားခံရမှာဆိုလို့ဘယင်ကြီးရွှေ့မယ် King D8 ဒီဘက်ကနေတက်ပြေးလာလို့မရအောင်ကိုဘယင်ကြီးကိုရွှေ့ထားမယ် King E8 ပြန်ပြေးခဲ့တယ်ဆိုရင် Bishop နဲ့အဖြူကွက်ကိုထပ်တားမယ်ရှေ့ကမှတ်ထားတဲ့ပုံစံတိုင်းခဏဆောင်မယ်အခုမြင်းကို W ပုံစံဖြစ်အောင်ဆက်ရွှေ့မယ်ဒီပဲပြန်ရွှေ့ခဲ့ရင် Knight B7 check မြင်းစားမှာဆိုလို့ထပ်ကမယ်တက်ပြေးလာလို့မရအောင်ကာရမယ်ဒီဘက်ပြေးရင်ထက်ချက်မယ်မှတ်ထားတဲ့အတိုင်းခဏဆောင်မယ်အစမှာပြခဲ့တဲ့ပုံစံအတိုင်းဖြစ်သွားပြီ Knight C5 Knight A6 နဲ့မချက်ခင်မှာ stalemate ဖြစ်သွားနိုင်သလားပြန်စစ်မယ်မဖြစ်ဘူးဆိုရင် Knight A6 check Bishop C6 checkmate ဒါကတော့မြင်းကို W ပုံစံကိုင်းပြီးပြိုင်မဲ့ဘယင်ကြီးကိုဖမ်းကျင်တဲ့တောင်းကိုမောင်းသွင်းတဲ့နည်းပါဒီလိုပုံစံနဲ့ရအောင်လုပ်ပြီးဖမ်းသွားတယ်လို့အလွဲမှတ်လဲရပါတယ်ခုနကအမဲဘယင်ကြီးရွေးချယ်စရာနှစ်ခုတည်းကဒီဘက်ကိုပြေးတယ်ဆိုပါစို့သူ့ရဲ့ရွေးချက်ကဒီကနေတဆင် horizontal ကိုပြေးဖို့ကြံတာပါသူ့ဟာသူဘလို့ကြံကိုကမြင်းကို W ပုံစံတိုင်းဆက်ကင်ပြီးမောင်းမယ် W ပုံစံတိုင်းဒီမှာသွားထားရင်စားသွားလိမ့်မယ်မြင်းဒီအကွက်ကိုသွားလို့ရအောင်လို့ကိုဘယင်ကြီးကိုရွှေ့ထားမယ်အမဲကသူ့ရည်ရွယ်ချက်အတိုင်းတက်ပြေးဖို့ကြိုးစားတယ်ကိုကလည်း W ပုံစံတိုင်းဆက်သွားမယ်အခုအမဲမှာရွေးချယ်စရာ၄ကွက်ရှိတယ်ဒီနှစ်ကွက်ကသူသေးမဲ့လမ်းကိုပြေးတာဒီနှစ်ကွက်ကတော့ဒီအဖြူကွက်တွေကနေဟိုးဘက်တောင်ကိုပြေးမှာသူ့ရွယ်ချက်အတိုင်းဒီကိုပြေးတယ်အခုအိပ်ပျော်နေတဲ့ Bishop ကိုအလုပ်ပေးရအောင်အမဲပြင်ကြီးဒီအဖြူကွက်တွေကနေတက်ပြေးလာလို့မရအောင်တားရမယ်ဒီမှာပဲပေကတ်နေရင်ဘယင်ကြီးတစ်ခွက်ရွှေ့ပြီးခဏဆောင်မယ်ကင်းစီအိပ်ပြေးရင် Bishop နဲ့ဒီအဖြူလိုင်းတွေကိုထပ်တားရမယ်ဒီရွှေ့ရင်မှတ်ထားတဲ့ပုံစံဖြစ်အောင်လုပ်ယူမယ်
ရှေ့မှာပြခဲ့တဲ့ပုံစံပြန်ဖြစ်ပြီး W ပုံစံအတိုင်းဆက်သွားမယ်မိပါပြီတကယ်လို့ဒီနေထားမှာဒီဘက်ပြေးခဲ့ရင်လည်း W ပုံစံဖြတ်ပြီးတခါတည်းအမိဖန်လိုက်ပါတော့မယ်ဒီတစ်ခါအလဲဘိုးမှာရှိတဲ့ဘရင်ကြီးကိုဖမ်းကြည့်ရအောင်ကိုရည်ရွယ်ချက်ကအရင်ဆုံးဘဟုကိုသိမ့်ပိုက်ရမှာပေါ့အလွယ်မှတ်မယ်ဆိုရင်ကိုမှာအဖြူရောင်အကွက်ကပေးရှော့နဲ့ဖမ်းရမယ်ဆိုရင်ဘဟုကွက်မှာပေးရှော့နဲ့မြင်းကဒီလိုရှိနေရမယ်ကိုဘရင်ကြီးကဘဟုအမဲနှစ်ကွက်မှာတကွက်ကွက်ရှိနေရမယ်ရှင်းရှင်းလင်းလင်းဖြစ်သွားအောင်ဘဟုကိုတက်သိမ်းကြည့်ရအောင်တက်လာလို့မရအောင်ပိတ်ထားတယ်ဘရင်နှစ်ကောင်ကြားမှာပေးရှော့ညှက်ပေးလိုက်နောက်ဆုတ်သွားပါလိမ့်မယ်မြင်းမကင်တက်ရင်ကိစ္စမရှိဘူးနောက်မှလိုရာပန်းနိုင်ချပြီးအေးစစ်စစ်တက်လာမယ်အမဲရွယ်ချက်ကတော့ဘဟုမှာနေလို့မရရင်ဖမ်းလို့မမိနိုင်တဲ့ထောင်ကိုပြေးမယ်အရင်ဆုံးမဖမ်းသေးဘူးပုံတင်နီးတိုင်းမြင်းကိုဒီနေရာမှာထားမယ်ပုံတင်နီးတိုင်းနေရာချပြီးပြီမြင်းဘေးရှော့ဒီလိုထားတာကဒတိုင်းတစ်ခုလို့ဒီအကွက်တွေကိုတားရတယ်သူတို့ကိုလာစားမယ်ဆိုရင်တော့လွယ်လွယ်နဲ့စားလို့မရဘူးဘိုးမှာရှိတဲ့ကို့အကောင်တွေက၄ဘက်၄တန်ကိုအချိန်မရွေးသွားလို့ရပါတယ်ဒုတိယအဆင့်အနေနဲ့ပြိုင်မဲ့ဘရင်ကြီးဘယ်ထောင်ပြေးလဲပေါ်ကြည့်ပြီးဒီအကွက်ကိုဘရင်ကြီးနဲ့သိမ့်ပိုက်ပါမယ်ဒီထောင်ပြေးရင်ဒီအကွက်ကိုသိမ့်ပိုက်မယ်အခုအနေထားမှာဒီဘက်ထောင်ကိုပြေးတော့ waiting move နဲ့သိမ့်ပါမယ်ဒုတိယအဆင့်ပြီးပြီတတိယအနေနဲ့ကတော့ဒီတောင်အကွက်ကိုမြင်းနဲ့ထိန်ချုပ်မယ်ဒီလိုသွားမှာပေါ့နော်ထိန်ချုပ်ပြီးပြီရှေ့မှာပြောခဲ့သလိုပဲ W ပုံစံနဲ့ဆက်ဖန်သွားရုံပါပဲခဏဆောင်မယ်Checkmate ဖြစ်သွားနိုင်လားပြန်စစ်မယ်မိပါပြီပုံတင်နည်းနဲ့ဖမ်းလို့ရမရအင်ဂျင်နဲ့ဖမ်းကြည့်ပါမယ်
ကျွမ်းကျင်သွားရင်တော့တချို့ဟာတွေကကြော်ချလိုက်လို့ရပါတယ်လှေနံတားထည့်မှတ်ထားစရာမလိုပါဘူးရလောက်မယ်လို့ထင်ပါတယ်နော်မရှင်းလင်းတာတွေအကြံပြုဆွေးနွေးချင်တာတွေရှိရင်လည်းကိုမန့်မှာမှန်းငယ်ပေးပါအောင်နော်အခုလိုမျိုးအချိန်ပေးပြီးတော့လာရောက်လေးလာကြည့်ရှုကြတဲ့စစ်တူရင်ညီကိုမောင်နှမတွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်